你知道吗？这个呢，老早弟弟嘛，只当做文具那样过，一对看一对，给啥呢？当三十几个能按到一对面啊，包括撇看一部以外的五百张给啥嘞？十来岁内部喜欢嘞，他那不得比了。老早嘛，大家一天就那嘞，过年票问我，大家没几把没行。啊，好个过年票问也，现在只当做老早办嘛，文具嘞看一对，长得漂漂白白那些，不都人家文具嘞撇哪个来说来了吗？ OK， 今天今朝我比上周六多嘛咯，今朝今天我包呢，多上周也因单位有他嘞，加嘛我比别人也问起他那嘞，两些呢算也问起他那那苦多，比上周问起那我看不明显点多那个咩，今朝的我多别人也问起他那多多，多的我到达没有得你有压他嘞，比如说两些我算两些呢算也问起他那多多，今朝都我有压他个咩，5%通压他嘞，6点压他嘞个咩。 比较了，今朝的比较都现在就我看不对，今朝沿路啊比较都现在就嘛，昨天话现在就单位有个的5,500，他们点断他嘞个咩？比较了，今朝比较都现在就多过来5毛钱，我点断他嘞个咩？他那不得比较刚刚铺孙女不洗的时候喏，明显就那么比较都多几年他嘞个咩？哦，好个，过年票位，哎哩现在啵喏，长三手机啊，文具他那那个单位有卖手表咯，喏，比较都文具些单位有卖手表咯，哦。 就他那嘛，苦家了，问起他那那苦要娃了不？那哎包，不罗的都见家了，七八来些。OK， 今朝的我长三手机啊，现在了的内部单位有买路标台买，苦的别人问起他那嘞，那些呢商业问起他那，那苦来别人背啦呢，不得比了，小故事来的呀了。 ที่อาเก่าเก่ามาเลยบ่เนาะตู้โลนี่เนี่ยทำให้โอ้ว่าบ่ตะชู้ก็จ้ะတော့แหละဒီသူတို့อ่ะဒီပညာရေးဝန်ကြီးဌာနကိုတောင်းဆိုဆိုကြီးကင်တွယ်မယ်ဆိုရင်အရန်ကောင်းမယ်လို့မျှော်လင့်ထားတယ်ဒီလိုအချိန်တွေကနေသူတို့ကနေပြီးတော့ဒီပညာရေးဝန်ကြီးဌာနနဲ့ပတ်သက်တဲ့ဝန်ကြီးတရားကိုအစားထိုးခန့်အပ်မယ်ဆိုတော့ဒါသူတို့ဘက်ကအနေနဲ့ဒီအကောင်းဆုံးလုံးနိုင်မယ်လို့တာဝန်လွှဲပေးတယ်လို့တော့သုံးသပ်ကြတယ်ခင်ဗျာဒါဟိုဌာနတစ်ခုမှာငကိုတွေကလည်းပဲကျွန်တော်တို့ကဒါဝန်ကြီးဌာနတွေမှာဒါတယောက်ချင်းစီလိုက်ကျွန်တော်ဝန်ကြီးတွေထားခဲ့တာရှိပါတယ် ဒါလည်းပို့ပြီးတော့ကောင်းလာတဲ့အနေအထားပဲဖြစ်ပါတယ်ဒါအားလုံးသူ့ဌာနနဲ့သူဝန်ကြီးအသစ်တွေရောက်လာတဲ့အခါမှာနိုင်နိုင်နင်းနင်းနဲ့ကိုင်နိုင်မှာဖြစ်ပါတယ်အဲ့ဒါလေးလိုပဲကျွန်တော်မြင်ပါတယ်ခင်ဗျကောင်းပါတယ်ဘာကြောင့်ကောင်းလဲလို့ပြောလဲဆိုတော့ပထမကနေ့ကျွန်တော်တို့ဟို DBB ပဲကျွန်တော်အင်တာဗျူးတစ်ခါလုပ်ခဲ့ပါတယ်ဆိုတော့ကောင်းလာတော့ဝန်ကြီးတယောက်ကဝန်ကြီးဌာနတစ်ခုကပို့တင်တော်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့မျှော်လင့်ပါတယ်ဒေါ်အောင်ဆန်းစုကြည်ကလည်းအတူမှ skill ကပြေးသွားတဲ့လူတယောက်ဆိုတော့သူလောက်နိုင်မယ်လို့မျှော်လင့်တာပေါ့ဒါပေမဲ့အခုသူကဒီနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဆိုတဲ့နေရာကိုလည်းတာဝန်ယူမယ်ဆိုတဲ့အခါမှာ ဒီဝန်ကြီးနှစ်ခုကိုပေါ့နော်နောက်တော့ထပ်လွှဲပေးတယ်လို့ကျွန်တော်လည်းမြင်ပါတယ်ဒါကောင်းတဲ့လက္ခဏာပါအော်ဒီဟာကအမားတို့လည်းလုံးဝမမျှော်လင့်ထားအောင်လေဟိုဘယ်လိုပြောမလဲအရင်တော့ဆိုလို့ရှိရင်ဝန်ကြီးဌာနကို तू ကဒီဟာအမားတို့အရင်မဲ့ဟိုတဘောတူညီခဲ့တယ်ဘာဖြစ်လို့လဲဆိုတော့အခါကျတော့ဒါပညာရေးဆိုတာအားလုံးလိုအပ်တယ်ပြီးရင်အန်ဒီစုကလည်းအကောင်းဆုံးသူကပညာရေးကိုပေါ့နော် तू တယောက်ပဲအကောင်းဆုံး လုပ်ပေးနိုင်တယ်လို့အမားတို့ကအဲ့လိုလုံးဝယုံကြည်ထားတယ်ပေါ့နော်အခုသူကဒီလွဲလိုက်တယ်ဆိုတာလေဒါလည်းအကောင်းဆုံးလူကိုပဲသမရကရွေးချယ်ပြီးမှလွဲလိုက်တာပေါ့နော်အဲ့ဒီအပေါ်မှာတော့အမားတို့ကဘာမှပြောစရာမရှိပါဘူးဟိုအကောင်းဆုံးလုပ်နိုင်မယ်လို့ယုံကြည်ရပေါ့နော်အခုဒီအစ်စ်ဝန်ကြီးဌာနဝန်ကြီးအစ်စ်ပေါ့နော်ဟုတ်ဟုတ်ကဲ့ကိုနေဖြိုးမင်းရေ 那中央三书记哦，那个喏，大英平干包括去看俺们500张哦，孙女们去你不落西吧那些。OK， 哎，你500张呢，不得不了，今朝路今天比如6道，没有打6道呢，比如咱们是话背包他那个咩，哎，你安呢不得不了，今朝路今天。 比如6道嘛，先看他点段他们个咩，点段多么个咩。然后比如6道啥咯，7哪一嘛，老么老表态，但咪这个话啵。然后看那俺们那老比咯，7哪一嘛变啥咪就比今年他个咩，啊，古变啥喏，然后底下呢不得的先看他点段多么个咩。好个，俺是罗先，出家嘞，前年嘞底下后嘞，啥比咯，他连背包完咯，可咯，结束话嘞，过年票完耶。 ဟုတ်ကဲ့ဒါတော့နေပြည်တော်လွတ်တော်တီတီမှာဒီကနေ့ဆွေးနွေးနေတဲ့ကိစ္စတွေကိုလွတ်တော်မှာတိုက်ရိုက်သွားပြီးတော့သတင်းယူနေတဲ့ကျမတို့ရဲ့သတင်းတောက်ကိုနေဖြိုးဝင်းကိုတိုက်ရိုက်ဆက်သွယ်မေးမြန်းခဲ့တာပါရှင်သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးပါဦးမယ်ရှင်